Cavalli. ဒီပွဲကိုမအေးအေးဝင်လာစီစဉ်နေတာဒီပြကျွန်တော်ဖိတ်စာနဲ့လမ်းဖိတ်တဲ့အတွက်ကျွန်တော်ဒီပွဲကိုလာတာပေါ့နော်ဆယ်လီတယောက်အနေနဲ့တက်လာတာပေါ့အဲဟဲ့လို့ပေါ့ဒီဟောအဲ့တော့ဒီပွဲလေးကဒီကားပဲနေကြတာကတော့တက်လာရပေါ့မဖြစ်လေဘယ်လိုခံစားမိလဲအဲဒီပွဲလေးမှာတော့ဇလန်းလေးရဲ့လည်းကောင်းမဲ့ပုံမှာပဲကောင်းပါပါဇလန်းလေးရဒီဟိုဟာပြင်ဟာတလီလာမသိဘူးအဲ့လိုကျွန်တော်တို့ကအခ
ငယ်နဲ့ဟိုဂျားဝင်ဒီဂျားဝင်လမ်းပြောင်းပြန်နေမောင်းလာတယ်အဲ့လိုမျိုးပေါ့အရင်အခက်ခဲဖြစ်တယ်ရန်ကုန်မှာဆိုင်ကယ်တာတရားဝင်ပေးစီရင်အရင်ကောင်းမယ်ကျွန်တော်ကဆိုင်ကယ်တမားဆိုတော့အဲ့ဒီကိစ္စကိုပြောခြင်းတယ်ရန်ကုန်မှာဆိုင်ကယ်လေးနဲ့ပဲအဆင်ပြေတယ်လားဟာအဲ့လိုနောက်ပြီးဖြတ်တန်းပြီးတော့ဘယ်လိုခက်ခဲနေဒီကိုရောက်လာခဲ့ရလဲအာခက်ခဲရတော့ဗျာလမ်းမှာကားတွေတအားပိတ်အဲ့တော့မီးပွိုင်းရလေကြာတယ်ဗျာမီးပွိုင်းလာ10မိနစ်15မိနစ်လောက်ကြာတယ်အာကျွန်တော်ကမင်းဆောင်ကအချိန်ဒီကိုလာဖို့အတွက်အချိန်ကအာလမ်းမှာနေမဲ့နိုင်ခွက်လောက်ကုန်တယ်အဲ့တော့ကားမဟုတ်နေဘူးဆိုင်ကနေတော့မနိုင်ဘယ်တော့တော်တော်အချိန်ပေးရတယ်ဘယ်ပါအဓိကလေးပဲဖေးတာကြည့်ပြတဲ့ချိန်မှာဘယ်လိုမျိုးလေး feedback ရှိမှလည်းသိပြီးလဲအဲဖေးလာကြည့်ပြတာတော့ကောင်းပါတယ်စကားလေးကတော့စကားလေးကအကုန်လုံးဟာဖြစ်နေတဘောကြတယ်နလန်းလေးရိုက်ထားတာလေးအားကြောင့်ဒီဘွဲကိုကျွန်တော်တက်ရောက်တာပေါ့နော်ကျွန်တော်အရင်ဟီးရိုးဘွဲတော့လည်းကျွန်တော်ရောက်တယ်အဲကျွန်တော်ဘွဲတိုင်းကျွန်တော်လာတယ်ကျွန်တော်ကဆိုင်ကချစ်သူဆိုတော့ဆိုင်ကနေပဲကျွန်တော်တက်တယ်ကျန်တဲ့အချိန်ဆိုရင်တော့ကျွန်တော်ဆိုင်ကမစီးပြေဘူးဘာလို့လဲဆိုတော့ကျွန်တော်အဲ shooting တွေမှာအားလာနေဆိုဆိုင်ကတိတ်တော့မစီးပြေဘူးအခုမှပဲဆိုင်ကစီးပြီးတော့ထုတ်လာတာအဲလိုမျိုးပေါ့ဟုတ်တယ်ပါတော့လည်းမှာပဲရှုံးမှလုံးဝတော့ရုပ်ထဲမှာတွေ့ခဲ့တဲ့အခါတော့ဟိုထိုးလေးပေးကြအောင်လို့တယောက်ဖြစ်တယ်ပေါ့နော်နောက်ပိုင်းမှာတော့အနုမြလှူရှာမှုနေနေပါလေအနုမြညာလှူရှာမှုနေနေရတော့အခုကျွန်တော်ကအခုဒါရိုက်တာလူငယ်ဒါရိုက်တာပေါ့တရားဆောင်ပေါ့နော်တရားဆောင်နဲ့အတူတူကျွန်တော်ကအခုလက်သွဲပြီးတော့နှစ်ယောက်သားပညာပေးကားတွေဟာသကားတွေဟုတ်ပါဘူးအဲအတူတူရိုက်တယ်ဟိုတစ်ခေါက်ပန်းချန်ထဲမှာလည်းစူးရှာတဲ့နေ့ရိုက်တာလည်းအဲလူငယ်ဒါရိုက်တာတရားဆောင်ပဲကျွန်တော်လည်းအတူတူရိုက်တယ်အဲ့တော့အခုနောက်ပိုင်းဇလန်းလေးကောင်းတဲ့အတွက်လူတွေလည်းလူကြည့်များလာတယ်ရှယ်လည်းရှယ်ကြတာပေါ့နော်ကျွန်တော်တို့ကဟာတာရီရောပညာပေးကားလေးရောအဲကာမအမောင်ဆိုရင်ကျွန်တော်တို့ရိုက်တာအပိုင်းနှစ်ပိုင်းမှာပထမပိုင်းဆိုရင်ကြီးတဲ့လူက25လင်းကျော်ပါဟုတ်ကဲ့အဲ့လိုမျိုးတော်တော်ကြီးကြတာပေါ့နော်အားပေးကြဇလန်းလေးကပညာပေးကားလေးဆိုတော့အဲ့လိုမျိုးမနေ့မှာရေးတဲ့ဗီဒီယိုဖိုင်လေးကောင်းပေါက်တယ်ပေါ့နော်။တော့ကတော့တကြံချင်းတဲ့အောင်တော့တွဲပြီးတော့အောင်ပေါက်တယ်။ဟုတ်အဲ့ပုံပါ။ဟုတ်တယ်။အဲဆူချတဲ့ချင်းတကြံချင်းတဲ့အောင်တော့ပါလေရှင်လောင်းလဲတဲ့တချင်းတွေရော။အေးလူတွေအခွေပိတ်ရနေပြီးတော့အဲ့လိုမျိုးပေါ့ဟိုလူတွေရတယ်ဟာတာလောက်ကြတယ်။ဟုတ်ကဲ့ပါ။အဲ့ဒါလေးကိုရေရိုက်တာကားနဲ့ဘိန်းသားမှာလူတွေခြံရံပြီးတော့ဆိုင်ခဲတဲ့ကျွန်တော်ကရှိရပေါ့။အဲ့ဒါသူတို့ရရှင်လောင်းလဲတဲ့ပုံစံမျိုးနဲ့တချင်းတော့လုံးလိုက်တယ်ရှင်လောင်းလဲတဲ့တချင်းနဲ့တကယ်ဟောလူတွေရတယ်အတားကြည့်ပြပေါက်တဲ့တချင်းဆိုရင်သူတို့အဲ့လိုပဲအတားလောက်ကြတယ်ဒိုင်းပေါ်မှာရည်နေရဒိုင်းပေါ်မှာအဲ့လိုဟုတ်ပါအဲကျွန်တော်အားပေးတဲ့ကိုယ့်ရဲ့ဟိုအနေနဲ့ရရကအောင်အကုန်လုံးချင်းစုတင်ပါလေနောက်လည်းကျွန်တော်စူးစမ်းပါအောင်မယ်ကျွန်တော်အခုအဲကျွန်တော်ဒိုင်းတာတရားဆောင်နဲ့ကျွန်တော်လက်သွဲပြီးတော့ကျွန်တော်အတားရောပညာပေးရောဆက်လက်ပြီးရိုက်ကူးပါမယ်လို့နော်အားလုံးပဲချင်းစုတင်ပါလေဟုတ်ပါ